နဲ့လွှမ်းမိုးထားရုံတသက်မဟုတ်ပါဘူးလူသားတွေဟာအိမ်မက်တွေကိုအကောင့်ထဲပေါ်ဖို့အတွက်ရှင်သန်လာကြတာပဲဖြစ်ပါတယ်ဝါသနာပါရာယုံကြည်မှုတစ်ခုကိုစစားဖို့ကတော့ရင်းရင်းနဲ့ဆုံးဖြတ်ချက်ဆွဲလုံးလုံးရိယာများစွာလိုအပ်မှာအသေးကြပါပဲဒီလိုပင်ပန်းစည်းရမှုတွေကိုရှင်းနေပြီးမြန်မာနိုင်ငံမှာအင်္ဂလန်နိုင်ငံအထိစိုက်ကယ်နဲ့ကဘာလက်ခီးသွားခဲ့ကြတဲ့လူငယ်လူဦးကျွန်တော်ဒီတစ်ပတ်ကတော့ဖင်လန်နိုင်ငံအတွင်းဘယ်လိုသွားလာခဲ့တာလဲသူ့ရဲ့အနီးတစ်ဝိုက်လေးဘယ်လိုလဲပတ်ခဲ့တာလေးကိုပြောပြမှာဖြစ်ပါတယ်အက်စတိုးနီးယားနိုင်ငံရဲ့မြို့တော်ဒေါ်လင်းကနေဖင်လန်နိုင်ငံရဲ့မြို့တော်ဟက်ဆကီမြို့ကိုဝင်ရောက်ဖို့အတွက်ဘဲတစ်ပင်လယ်ကိုသင်္ဘောစီးပြီးဖြတ်သန်းခဲ့ကြပါတယ်မြမတူယူကခီးစင်ရဲ့ပထမဆုံးသင်္ဘောစီးပြီးဖြတ်သန်းရတဲ့အတွေ့အကြုံကတော့သူတို့အတွက်ခန်းစားမှုအသစ်ဖြစ်စေခဲ့မှာပါအချိန်2နာရီကျော်စီးနှင်းခဲ့ပြီးချိန်မှာတော့ဖင်လန်နိုင်ငံကိုစတင်မောင်းနေရတော့မှာပဲဖြစ်ပါတယ်။တင်မောရတခါလေစိတ်ကကတ်တာနဲ့ရှေ့ကခေါင်းပိုင်းကနေဖွင့်ပေးလိုက်တာနဲ့အမှသူတက်မှတ်ထားရင်းနဲ့တစည်းပြီးတစည်းထွက်ကြပါတော့။အမှကိုလက်ရောက်တော့လေကိုရီးယားထွက်အဲ့ဒီမှာဖင်လန်ဟစ်စင်ကီကိုကျွန်တော်အရင်ရောက်တာကျွန်တော်တို့အင်တာနက်ကပဲ hostel လေးတွေကျွန်တော်လိုက်ရှာတယ်ကိုနဲ့အဆင်ပြေမဲ့ hostel လေးတွေ map အတိုင်းပဲကျွန်တော်တို့ဒီ hostel ရှိရနေတာပေါ့နော်သွားတော့အဲ့ဒီ hostel ကလည်းသူကညတကောင်ကျော်တော့သူတို့စီမှာသူကလူကမရှိဘူးပေါ့နော်24နာရီအများနဲ့မရှိဘူးအဲ့တော့ကျွန်တော်တို့အမှ pass code တွေပေးထားတယ် password တွေနဲ့ကျွန်တော်တို့ကနေပြီးတော့ကျွန်တော်တို့ email ပို့တဲ့ဟာကိုကျွန်တော်ပြန်ပြီးတော့ဝင်နေအဲ့ဒီကိုခန်းပေါ့နော်ကိုခန်းကဝင်သွားတာဝင်တဲ့တစ်ချိန်တောက်လျှောက်ဘယ်သူမှမတွေ့လိုက်အောင်ကျွန်တော်တို့ဝန်ထမ်းတွေပါလည်းမရှိဘူးကျွန်တော်တို့လည်းမှပစ္စည်းတွေချတင်တာချပြီးတော့မှဆိုင်ကယ်တွေကိုတေချာပတ်လို့ပေါ့နော်ဖင်လန်နိုင်ငံဟာဖီနိုစကန်ဒီရဲ့နေရာမှာတည်ရှိနေတဲ့နော်ဒစ်နိုင်ငံတစ်ခုဖြစ်ပါတယ်။အနောက်ဘက်မှာဆွီဒင်နိုင်ငံအရှေ့ဘက်မှာရုရှားနိုင်ငံမြောက်ဘက်မှာနော်ဝေနိုင်ငံတို့နဲ့နယ်နိမိတ်ချင်းထိစပ်နေပြီးဥရောပတိုက်ရဲ့အထက်မှမြောက်အကြီးဆုံးနိုင်ငံလည်းဖြစ်ပါတယ်။လူဦးရေ9.4 သန်းခန့်နေထိုင်ပြီးမူလာရမ်းမှတက္ကသိုလ်အထိစာသင်ကြားကပေးဆောင်စရာမလိုပဲပညာရေးအတွက်ငွေကြေးအများဆုံးအသုံးပြုတဲ့နိုင်ငံများထဲမှာထိပ်ဆုံးနိုင်ငံတစ်ခုလည်းဖြစ်ပါတယ်။မြို့တော်ဟက်ဆကီကတော့ဖင်လန်နိုင်ငံရဲ့အကြီးဆုံးမြို့ဖြစ်ပြီးဖင်လန်ပင်လယ်ကွေ့မြောက်ဘက်ကမ်းခြေပေါ်မှာတည်ရှိတာပါ။ဒါ့အပြင်သင်္ဘောဆိပ်ကမ်းတွေတည်ရှိတာကြောင့်ဖင်လန်နိုင်ငံရဲ့ဆိပ်ကမ်းမြို့အဖြစ်လည်းတင်စားခေါ်ဝေါ်ခြင်းခံခဲ့ရပါတယ်။ဟက်ဆကီမြို့ကတော့ဖင်လန်နိုင်ငံရဲ့နိုင်ငံရေးစီးပွားရေးပညာရေးသုတေသနစတဲ့ကဏ္ဍအသီးသီးမှာဖွံ့ဖြိုးတိုးတက်ဆုံးမြို့လည်းဖြစ်ပါတယ်။ဒီတော့ဖင်လန်နိုင်ငံရဲ့အကြီးဆုံးမြို့မှာဘယ်အရာတွေကိုတွားရောက်လဲပတ်ဖြစ်မလဲ။ဘယ်လိုစိတ်ဝင်စားစရာတွေကြုံတွေ့ရမလဲဆိုတာကိုအတူလိုက်ပါကြည့်ရှုလိုက်ရအောင်နော်ကျွန်တော်တို့နှစ်ယောက်စလုံးက design backgrounds ပေါ့နော်ကိုကလည်းအရင်စိတ်ဝင်စားရဆိုတော့ကျွန်တော်တို့ design museum တစ်ခုရှိတယ်တော်တော်လေးနာမည်ကြီးရဆိုတော့ကျွန်တော်တို့အဲ့ဒါတော့မရရအောင်သွားကြမှာဆိုပြီးတော့အဲ့ဒီကတော့ဆိုင်ကယ်တွေထားပေါ့နော်ကျွန်တော်တို့ဒီမြို့ထဲကြတော့လည်းထုံးစံတိုင်းဆိုင်ကယ်တွေကရှက်တာတွေပါပတ်ကင်းနေနောက်သူတို့ rules တွေလည်းမသိတော့ကျွန်တော်တို့တွေမှာဆိုင်ကယ်တွေထားတယ်ပြီးတော့ညောက်သားအေးစေးပဲကျွန်တော်တို့ဘတ်စကားလေးစီးပြီးတော့မြို့ထဲသွားကြတယ်လမ်းလျှောက်ချင်လို့ပါအဓိကကတော့တော့ဖင်လန်ကလည်းသူ့ရဲ့ဒီမြို့ကလည်းအရန်လှရပေါ့နော်လမ်းလျှောက်သွားရင်လိလာစရာများရဆိုတော့ကျွန်တော်တို့လမ်းလျှောက်သွားကြတာဘယ်စီအောင်လဲလည်းမဲ့ driver ပြန်ចូលလိုက်တယ် Okay ဖန်တီစီမျိုးရောက်တယ်ပြီးတော့ပစ္စည်းစက်တယ်ဆို Okay ဒါဒီမြို့ထဲသွားမှာဖြစ်ပါတယ်ကျွန်တော်တို့မနေ့ကကျွန်တော်တို့တင်မောဒီနားဆိုင်တော့ပါတယ်ကျွန်တော်နေတာကျွန်တော်ဒီနားဖြစ်ပါတယ်ဒီကဆင်းလျှောက်လိုက်တော့မရောက်ဘူးတဲ့နေရာရောက်သွားတာပေါ့နော်အဲ့တော့ပထမဆုံးကျွန်တော်တို့မြင်ရတာတော့ဒီဖင်လန်မှာရှိတဲ့အဆောက်အဦကသူက mix ပါပဲသူလည်းဒီ modern အဆောက်အဦနဲ့သူဒီရှေးအောင်အဆောက်အဦတွေအများကြီးရှိရဲလမ်းတွေကျဲလေးပေါ့နော်
တော့ကျွန်တော်တို့မြို့ထဲမှာလမ်းတွေရှောက်ရင်းနေပေါ့နော်ဟိုကြီးဒီကြီးလုံနေရင်းနေအမှတနေရာကျတော့ကျွန်တော်တို့ဒီခီးစင်မှာအသုံးပြုနေတဲ့ဆိုင်ကယ်နဲ့တူတယ်ဒါပေမဲ့ तू ကဟိုသူ့ရဲ့ team လေးနဲ့ तू ကွဲသွားတဲ့ဆိုင်ကလေးပေါ့နော်Urban GS တင်တယ်အဲ့ဒီဆိုင်ကလေးခုံဒီလေးနဲ့အဲ့လိုတော့ကျွန်တော်လည်းအားရဝန်တာနဲ့ကျွန်တော်တို့ sticker လေးတွေပေးပြီးတော့ပေါ့နော်ဟိုကျွန်တော်တို့ရဲ့ဒီ contact လေးပေါ့ကျွန်တော်ထားခဲ့တော့ तू နောက်တရက်လောက်ထင်တယ်ကျွန်တော်တင်တာနောက်တရက်ကျ तू လာပြီးကျွန်တော်တို့မှာစကားရပါလာပြော hi ပေါ့နော် message လာပို့တယ်ဘာဖြစ်ကိုမိတ်ဆွေတို့ပါပေါ့ကျွန်တော်လည်း မင်္ဂလာပါခုဒါကျွန်တော်တို့ Finland မြို့ရဲ့မြို့တော် Helsinki မှာရောက်နေတာပါဆိုတော့ပူတင်နေ့ကတော့ကျွန်တော်တို့9ရက်လူလည်းတတ်မှတ်ထားပါအမှန်တော့ဆိုင်ရဲ့ servicing လုပ်ချင်တာဒါပေမဲ့ဆိုင်တွေက Saturday ကပိတ်တယ်စောပိတ်တယ်ပြီးတော့ရှာလဲတိတ်ရှာလည်းမတွေ့တော့ကျွန်တော်မနေ့ဖြတ်မှာတွားမယ့်နေရာမှာရှိနိုင်မယ်ဆိုပြီးတော့ဒီနေ့ကျွန်တော်တို့ away shot ကွန်ပျူတာနဲ့ပတ်သက်တဲ့လုပ်ပြီးတော့ဒီနေ့ museum ဒီလာလိုက်ကြည့်တာပါခုသွားမယ့်နေရာက design museum ပါဒီဇိုင်းမြူဇီယံကိုတော့1884ခုနှစ်မှာကျောင်းအဖြစ်ဖွင့်လှစ်ခဲ့တာဖြစ်ပြီး1894ခုနှစ်မှာတော့ဘီသူကပညာရှင်တဦးဖြစ်တဲ့ Gustav Nystrom ကနီယွန်ဂေါသစ်ပုံစံဒီဇိုင်းရေးဆွဲပြီးပြန်လည်ဆောက်လုပ်ခဲ့တာဖြစ်ပါတယ်။အခုဆိုရင်နှစ်ပေါင်း140ကျော်သက်တမ်းရှိတာကြောင့်ကမ္ဘာသက်တမ်းအရင်ဆုံးပြတိုက်တွေထဲမှာတစ်ခုအပါအဝင်ဖြစ်ပါတယ်။သက်တမ်းကြာမြင့်နေပေမဲ့လည်းခမ်းနားထည်ဝမှုတွေကတော့လက်ဆက်နေတော့မှာပဲ။ဒီဇိုင်းမြူဇီယံမှာဘယ်လိုစိတ်ဝင်စားစရာကောင်းတဲ့ဒီဇိုင်းလက်ရာတွေကိုပြသထားမလဲ။ဘူတုတအနေနဲ့အတူလိုက်ပါကြည့်ရှုလိုက်ရအောင်နော်။ design museum ဆိုတော့ကျွန်တော်တို့လည်းသူ့ရဲ့အကြောင်းတော့ internet မှာနည်းနည်းပါးဖတ်တော့ဖတ်ထားပါဘောเนาะဒါပေမဲ့တကယ်တမ်းရောက်သွားတဲ့ခါကျမှသူ့စမှာလည်းတော်တော် range ရှိရယ် arts နဲ့ပတ်သက်လို့ကျွန်တော်တို့ installation တွေရှိတယ်နောက်ကျွန်တော် graphic နဲ့ပတ်သက်လို့ကျွန်တော် furniture နဲ့ပတ်သက်လို့နောက်ကျွန်တော်တို့ product design တွေနဲ့ပတ်သက်လို့နောက်ကျွန်တော်တို့ media ပြောရမှာပေါ့เนาะ media design နဲ့ဆိုရင်ကျွန်တော်တို့ communication နဲ့ဟာတွေဖင်လန်လည်းဖုန်းရဲ့ဒီ technology ဘိုင်းပေါ့เนาะ product ဘိုင်းမှာသူတော်တော်လေးအရင်ရှေ့ရောက်ခဲ့တာအခုလက်ရှိမှာသူတို့နိုင်ငံမှာတော့ museum နဲ့ထည့်လိုက်တဲ့အနေအထားမှာတွေ့ရကျွန်တော်စီမှာတော့တွားလေးဆိုတော့သုံးနေပါတယ်အဲ့မှာနောက်တစ်ခုတွေ့ရတာကျွန်တော်တို့အရင်နာမည်ကြီးရဲ့ game လေး Angry Bird yes Angry Bird ကဒါဖင်လန်ကပဲတီထွင်ထားတာပါဆိုတော့သူတို့ကလည်းဒါနဲ့ပတ်သက်ပြီးတော့အရင်ကိုဂုဏ်ယူစွာနဲ့သူတို့ museum ထဲမှာထည့်ပြီးတော့ပြထားတာ Angry Bird လေးကိုတော့ခင်ဗျားတို့ဆော့လိုက်သေးတယ် 1 2 3 yes come on cha okay wowစိတ်ဝင်စားရတော့အများကြီးပါအများကြီးပဲကျွန်တော်တွေ့ကြတော့အရင်ပုဒ်ရာရတာပေါ့ဟိုကျောင်းပြန်ရောက်သွားတယ်တော့ခံစားရတယ်အဲ့လို project လေးတွေတွေ့ရတယ်ကျွန်တော် design လောကမှာ research and development အရင်ရေးကြည့်တော့ဒါလေးကိုကျွန်တော်အချိန်ရတော့ပြီးတော့လည်းဒီလို Finland မှာရောက်တော့ကိုယ်တိုင်ကိုယ်ကြဝင်ကြည့်ရဆိုမဆိုးပါအတွင်းမှာတော့အမှုပညာလက်ရာတွေနဲ့စက်မှုလက်မှုဒီဇိုင်းလက်ရာတွေကိုတစ်နှစ်တစ်ချိန်ပြောင်းလဲခင်းကျင်းပြသထားတာကြောင့်အသစ်သောဒီဇိုင်းလက်ရာဆိုင်တွေကိုလေ့လာခွင့်ရမှာပဲဖြစ်ပါတယ်။နည်းနွေးတာပေါ့နော်ပူသူတို့တော့ပြောရဲဒါအပူဆုံးကာလလို့ပြောရဲဖင်လန်မှာအဲ့တော့ကျွန်တော်ကပူတော့ကျွန်တော် jacket ကိုကျွန်တော် locker ထဲမှာထည့်ပြီးမှကျွန်တော်ကဟိုအပေါ်မှာလွတ်ရှော့သွားဖို့ပေါ့နော်ရက်ကူရေးတွေဘာတွေလဲလောက်ရမှာဆိုတော့ထားလိုက်တာပြီးတော့ပြန်လာတော့ထွက်လာတော့ဘိုက်စာလာလားရင်ငတ်တာလားမသိအဲ့နဲ့မြင်ထွက်လာလိုက်တော့ဒီအချိန်က museum ပိတ်သွားအဲ့တော့နောက်တစ်နေ့မှာအမှန်၈နိုင်ခွဲတော့ထွက်မဲ့ကိစ္စအောင် museum 10နိုင်မှဖွင့်တာ7နိုင်လောက်နေဖွင့်တာ museum ဖွင့်တဲ့ချိန်ကိုစောက်ပြီးတော့နှွေးတဲ့သွားယူပြီးတော့ပြန်ထွက်လာနေ့လေကင်းမှာတော့ဖင်လန်နိုင်ငံဟန်စကီမြို့ကနေမီကဲလီမြို့ကိုခီးဆက်ခဲ့ကြပါတယ်။တာယာဖြောင့်ပြူတဲ့လန်ကီတစ်လျှောက်ဆက်လက်မောင်းနေရင်လည်းဖင်လန်နိုင်ငံရဲ့နေရာတစ်ခုကိုဝင်ရောက်ခဲ့ပါတယ်။
ဒါကတော့စိုက်ကယ်စစ်သူတွေအတွက်နားခိုရာတစ်ခုဖြစ်တဲ့ East Corner Cafe ပဲဖြစ်ပါတယ်လန်ဒန်ရောက်ရင်လည်းအဲ့ဆိုင်သွားဖို့ကျွန်တော်စိတ်ကူးထဲမှာရှိပြီးသားအဲ့တော့ကျွန်တော်ကလမ်းလည်းတင်နေတော့ဘလောက်မှမဝင်ရပါဘူး10မိနစ်15မိနစ်လောက်ပဲဝင်ရလမ်းမကြီးကျွန်တော် highway နဲ့ဆိုအဲ့လောက်ပဲဝင်ရတယ်ဆိုတော့အဲ့မှာ East Cafe လေးကိုကျွန်တော်ကဝင်လေလိုက်တာနေ့လည်စာချိန်နဲ့လည်းချိန်ထားတော့လေဆိုတော့အဲ့မှာကျွန်တော်နေ့လည်စာဝင်စားရင်းနဲ့ဒီလေသူ့ရဲ့ owner နာမည်ကRico တင်တယ်သူ့ style ဟိုကျွန်တော်ဟို shake က rocker လို့ပါတယ်ဟုတ်တယ်ကျွန်တော်လည်းသူ့ museum ဝင်ကြည့်ရပါတော့ကန်ဝင်ဘင်းအစီးတရာတော့တီလီချာချာလေး setting လေးလုပ်ပြီးတော့ပြတာထားတာကျွန်တော်စီမှာမမြင်ဘူးတဲ့ဆိုင်ငယ်ကြီးလည်းအများကြီးပါတယ်အသုံးဆောင်တွေရစားเนาะကျွန်တော်တို့ဒီ helmet တွေအင်ဂျီတွေပေါင်းပြီးတွေဖက်နက်တွေရစားအကုန်လုံးပေါ့เนาะတော်တော်လေးကိုတက်တက်ရလေးလုပ်ထားပါတယ်လန်ဒန်မြို့အခြေစိုက်ဖြစ်တဲ့ East Corner Cafe ကတော့ကမ္ဘာတဝန်းကစိုက်ကယ်ဝါသနာရှင်တွေရဲ့စိတ်အာရုံကိုဆွဲဆောင်ထားတဲ့နေရာတစ်ခုလို့ဆိုရမှာပါဖင်လန်နိုင်ငံမှာတော့ East Corner Cafe ကို2011ခုနှစ်မှာစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးကဖေးဆိုင်နဲ့အတူ motorcycle ပြတဲ့ကိုပါတွဲလည်ဖွင့်လှစ်ထားတာပဲဖြစ်ပါတယ်East Corner Cafe ပြတဲ့အတွင်းကကင်းချင်းပြသထားတဲ့ပုံစံတွေကိုတော့နှစ်စဉ်နှစ်တိုင်းပြောင်းလဲပြသထားတာပဲဖြစ်ပါတယ်။စူစီပြသထားတဲ့စိုက်ကယ်ပစ္စည်းအမျိုးမျိုးနဲ့ရှားပါးစိုက်ကယ်အမျိုးအစားတွေကြောင့်စိုက်ကယ်စစ်သူတွေအတွက်နှစ်သက်စရာကောင်းတဲ့နေရာတစ်ခုဖြစ်လာခဲ့ပါတယ်။ Four years old, I let him go. Oh, so cute. He's still young now. ကံကောင်းတယ်ကျွန်တော်တို့ဒီနေရာလေးကိုထင်အောင်တင်တော့လန်ဒန်မှာရှိရပဲတည်ရလန်ဒန်ဆိုင်ကိုသွားမလို့ဒါမဲ့မနေ့ကဆိုင်ကလိုက်ရှာရင်းနဲ့ဟယ်လိုဒီဟာတွေ့သွားတွေ့ရင်းနဲ့ကျွန်တော်လမ်းကြောင်းရှာကြည့်တယ်ကျွန်တော်သွားမယ့်မြို့ရဲ့အလေတက်မှာဒီကတော့ဘယ်ဘက်မှာမတရက်နေရတော့ဒါသူတို့ရဲ့ပိုင်ရှင်ပါဟယ်လို Problem. ဝင်ကြည့်ပြရမယ့်ကိစ္စသူ့ရဲ့ museum ပေါ့နော်သူက private collection ပုံစံမျိုးလုပ်ထားတာခါတိုင်းဆိုရင်ပုံမှန်သူက15ယူရိုလားမသိပေးရတယ်အဲ့ဒါကျွန်တော်တို့မပေးနဲ့လေဝင်ကြည့်ဆိုပြီးတော့သူကိုယ်တိုင်လိုက်ပြပေးရဲ့ Every weekend we have a lot of people here and a lot of visitors all around the world. Like this. Yeah. Now, you see them about the way they were not material. သူ collection ကြီး တခြား collection တွေရှိတာထပ်ပြပါမှာ ဒီ bus ကပြီးခဲ့တဲ့ဘက်မှာသူဝယ်လိုက်တယ်အခုက80လောက်83อ่ะတကယ်ဒါ Wow. Now it's not so many. Oh, I love the smell. သဘောကောင်းပြီးဖော်ရည်တဲ့ East Corner Cafe ပိုင်ရှင်ရီကူရိုတိုရဲ့ဖိတ်ခေါ်မှုနဲ့အတူသူကိုယ်တိုင်စွတ်ဆောင်သိမ်းဆည်းထားတဲ့ရှားပါအမတ်တစိတ်စိုက်ကယ်ပစ္စည်းအမျိုးမျိုးနဲ့စိုက်ကယ်တွေကိုလည်းအသေးစိတ်ထပ်မံလေ့လာခွင့်ရခဲ့ပါတယ် Look at the face. Enjoying, huh? When I buy it, I didn't know it. Yeah. That was somewhere here And then you just lift it up and it's burst here. Like Riku. When I buy the Riku, I didn't know what I'm buying. Sergei Stepanenko, the guy, he have 1920 35 Harley. Oh, Harley. And it was registered in Harley in Russia. Oh. And when I buy, I didn't know what I'm buying. Yeah. Okay. It's only after that then you know it's Rico. Yes, there is a sign. One very famous ski jumper coming to my shop and I asked, what is that? And he started reading Rico Motorcycle Company. And I never heard that before, never. Like us? Yes. I just heard it, Rico.
Ace Cafe မှာကျွန်တော်တို့လမ်းရှည်ဝိုင်စားဖို့ပြင်နေတော့မှာ Indian motorcycle နဲ့เนาะတကယ် antique classic bike တွေနဲ့ဆိုင်ကယ်တွေရောက်လာတယ်သူတို့ကအဲ့ကျွန်တော်တို့ရောက်နေတဲ့နေရာနဲ့မနီးမဝေးလေးမှာသူတို့ Indian cycle တွေပေါ့နော်သူတို့စုပြီးတော့ gathering လုပ်တဲ့ exhibition လုပ်တဲ့ပွဲလေးရှိရပေါ့နော်အဲ့ဒါနေပြန်လာတဲ့လူတွေကသူတို့ကဒီခုနဟို Estonia ဘက်ကိုကူးမဲ့လူ Netherlands လားမသိနော်မှန်တယ်ဟုတ်တယ် Netherlands ဟုတ်တယ်အဲ့ဘက်ကိုကူးမယ်ပေါ့နော်သူတို့ကလည်းတင်မောနဲ့ကူးမယ်ဆိုသူတို့ကကျွန်တော်တို့နဲ့ crossing ဖြစ်သွားတာပေါ့အဲ့တော့ကျွန်တော်တို့နဲ့မှာကျွန်တော်တို့တွေ့ပြီးတော့မိတ်ဆွေလည်းတွေ့အောင်ဆိုပြီးတော့မှစကားပြော smiling ဟမ်ဦးဆက်ပြီးတော့သူတို့ကလည်းကျွန်တော်က Netherlands ဖြတ်ရင်သူတို့စီမှာဝင်ပြီးတော့တဲပါပေါ့နော်ဟိုအဲ့လိုပဲ name card တွေပါတယ်ကျွန်တော်တို့ exchange တွေလုပ်ဘာညာလုပ်ပြီးတော့ရုပ်တရက်ကြီးမှသူကဖုန်းကိုကောက်ထုတ်ပြီးဟာတေးပြီးဆိုပြီးတော့သူကလောက်တာဘာလို့နိုင်ကြည့်မှာသွားတာသူတင်ပေါ်ထွက်မဲ့ချင်းသူကြည့်မှာသွားတော့ဒီကနေ့တင်ပေါ်ထွက်တော့မှတိတ်မကြခင်မှာထွက်တော့မှအဲ့ဒါနဲ့သူလောနဲ့စားနေရတော့နော်ခေါတော့တစ်ပြက်နဲ့ထပြေးကြတာဟုတ်တယ်ထွက်မယ်ဆိုမှပဲစိုက်ကရလဲလို့မရ Kickstart နဲ့အဲ့စိုက်ကရလဲဟုတ်တယ်အဲ့လိုမျိုးဖြစ်တယ်ပါတယ်လားနေ့လည်စာစားပြီးချိန်မှာတော့ Ace Corner Cafe ကနေမီကဲလီမျိုးကိုဦးတီမောင်းနေခဲ့ပါတယ်။မြန်မာတူယူကေခီးစင်မှာဖင်လန်နိုင်ငံကိုဖျက်ဆီးမောင်းနေမဲ့တဲ့တင်ကိုဖင်လန်ရောက်မြန်မာလူမျိုးတွေကသိရှိကြတဲ့အတွက် online ကနေတဆင့်ဆက်သွယ်လာတာကြောင့်လေသူတို့ကိုတွေ့ဆုံမှုအတွက်မီကဲလီမျိုးကိုတွားရောက်မှာပဲဖြစ်ပါတယ်။မီကလီမျိုးတွေကလည်း highway ကနေပြီးတော့ကျွန်တော်တို့နည်းနည်းလေး10မိနစ်လောက်ကျွန်တော်တို့နည်းနည်းလေးဆင်းသွားရတယ်ပြည့်ဖြူအောင်တို့စီရောက်တော့ညနေက9နာရီကျော်လောက်ဖြစ်နေပြီအဲ့မှာပဲအများကြီးပဲပေါ့နော်ပြည့်ဖြူအောင်တို့အမှသူတို့မိသားစုတွေရောသူတို့တကယ်ချင်းမိသားစုတွေရောမင်္ဂလာပါအဲ့တကယ်တော့ဘယ်ရောက်ကြလဲမသိဟုတ်ကျွန်တော်ဖင်လန်မှာရောက်နေတော့ဖင်လန်နေနောက်တစ်မျိုးလာပြီးတော့ဒီမှာသူတို့ဖိတ်ထားတာဒီရန်လိုမျိုးပေါ့နော်သူဒီရောက်နေဟေးဟို welcome ဖြစ်ပါတယ်တော်လည်းပြောနေကြတယ်အထူးသဖြင့်သူဆိုင်ကင်နဲ့လာတာကိုသူတို့စီမှာလည်းရှိမှလည်းမဟုတ်ဘူးလေဆိုတော့တွေ့တော့သူတို့လည်းသူတို့ပြောရဲကလေးလေးကိုလည်းသူတို့ပြောပြတယ်ဒါမြန်မာပြည်ကဆိုင်ကင်နံပါတ်ဖြစ်ကြောင်းပါညာပေါ့နော်အမအင်္ဂလိပ်ချင်းလေးတော့ထွက်ကြည့်ကြရတယ်ကျွန်တော်တို့ဆိုင်ကင်တန်းကြားတော့အမသူတို့လည်းရှင်းပြပါတော့အမပြောတာပေါ့နော်ကျွန်တော်တို့လည်းဒီလိုတောက်လျှောက်ကြီးမောင်းလာရင်မှရုပ်တက်ဒီလိုမြန်မာတိုင်းသားမိသားစုနဲ့လာတွေ့ရတော့အမှန်တော့ online ကနေပဲတည်တာအပြင်မှာတစ်ခါမှမြင်ဘူးမှာအပြင်မှာချက်ချင်းကိုရင်းနှီးသွားတာညော်လေးနာကိုရိုတာအများကြီးဟိုအဖြစ်မှာပြောမယ်လို့ထင်တာပဲဟာပြောတာပေါ့အတိုင်းနဲ့လို့ပေါ့ကျွန်တော်လည်းပြောတယ်ကျွန်တော်လည်းရင်ခုန်တာအများကြီးကိုနိုင်ငံလာဆိုင်ကနဲ့လာဆွဆွဆဆာလာတယ်ဆိုတော့ပိုပြီး drag ကုန်ယူတယ်ဒီမှာပြောင်းနေတာအကိုတို့ပြောသေးရလေလေစီဝါရောက်တဲ့ဟာကိုလေဘာလို့ဆိုင်ကစီဝါလဲရောမိသားနေနဲ့သွားရတာဘာရောက်ဆိုင်နဲ့သွားတာဟိုအကိုလည်းပြပြတဲ့ယူနေလို့ပါလို့မော်တက်တာလည်းအမသူတို့ဟာချက်ထားတူထားတာကျွန်တော်တို့တကယ်အခုတောင်သေးယူလာတယ်တော်တော်မြင်ရှင်းရှင်းနဲ့ဟိုစားရတာပါတကယ်ကိုကျေးဇူးတင်ပါတယ်ကျွန်တော်တို့အဲ့လိုဖိတ်ပြီးတော့ထွေးတော့အေးရှင်းပြပါအောင်ဗာလေးရပါလေကျွန်တော်တို့အခုဒီမှာဟုတ်ကဲ့ဟိုမှာမြန်မာအိမ်မှာရောက်နေတာဒီကညီမကဒီရဲ့နော်ကရန်ကရဆရာမှာပါကရပြီတဲ့ရညီကမိုးကောင်းကချင်ပြည်မိုးကောင်းကချင်ပြည်မိုးကောင်းဟုတ်ကဲ့အားလုံးဒီမှာအခြေချဒီမှာကျွန်တော်တို့ဖိုးဖွယ်ရနဲ့အများကြီးချက်ပြထားပါတယ်ဖွယ်ရတော့မဟုတ်ရရိုးရပြောမယ်မြင်းခွာရတော့ဒါလေးဟာတာလဘောညစမူစာရတာကပါလေကမွန်ချင်းအချလို့ပြီးမှမိုင်းရဒါလုံးတီးရကတော့အရင်ကတည်းကမြစ်တရားစပါတယ်ပြီးခဲ့တဲ့တစ်ပတ်ကမှပြန်ရောက်တာဟုတ်တယ်မြန်မာပြည်ကတခွာဒီဖင်လန်ပြည်ဖင်လန်ကငပီတောင်ငပီရေဟုတ်ကဲ့ကျွန်တော်တို့ဒါမင်းစားတာတက်လောက်ရှိနောက်ဘက်လောက်ရှိမြင်လောက်ရှိမော်စကိုမှာပဲနောက်ဆုံးစားပြတာဆိုတော့တော်တော်များပါโอเคအများကြီးချက်ထားရဲစားပါ
Okay စားလိုက်ပါဦးပဲဗျာ ပြီးတော့လည်းအဲ့မှာပဲအိတ်ဖို့တို့ကကျွန်တော်တို့ပြောရဲအဲ့တော့ကျွန်တော်အဲ့မှာအိတ်ဖြစ်သွားတယ်ဘာဖြစ်ကျွန်တော်ကပစ္စည်းလေးဝယ်စရာလည်းရှိရဲပြီးတော့ဒီမွန်ဂိုလီးယားမှာကနေပြတ်သွားတဲ့ drone နဲ့ပတ်သက်ပြီးတော့ကျွန်တော် drone အစားထိုးပြန်လုပ်ရမယ့်ဟာလေးရှိရဲအဲ့ဒါလေးရှိနေတော့ကျွန်တော်တွေကတရက်လောက်တော့ပူနေလိုက်မယ်ဝယ်စရာရှိရလေးဝယ်မယ်ဟိုနည်းပြင်ဆင်စရာရှိရလေးပြင်ဆင်မယ်ဆိုပြီးတော့အဲ့မှာနေလောက်စနေဖြစ်သွားတာ ဒီကောင်ကြောရရင်တော့ဖြစ်သွားတယ်ပြီးတော့ loss of elder ပေါ့နော် နောက်တက်မှာကျွန်တော်တို့10နိုင်လောက်မှထပြီးတော့ hard disk တွေတောဝယ်ကြမယ်ဆိုပြီးတော့ထွက်လာတာဖြစ်ချင်တော့ကျွန်တော်ကဆိုင်ငယ်ကနေတိုင်းစီးထားတော့မစီးချင်တော့အဲ့တော့ပြပြအောင်ဒီမှာလည်းကားလေးရှိနေတော့ကျွန်တော်တော့ဒါအဲ့မှာစန်တော်ဝါနဲ့သူလည်းဘယ်မောင်းဆိုတော့စိုးမစိုးပါအောင်အဆင်ပြေပါတယ်ဥဒါကျွန်တော်ဆိုင်ငယ်ပစ္စည်းတော့ရှာဝယ်မလို့ပါဆိုင်ငယ်ပစ္စည်းတော့ရှာဝယ်တယ်ညီလေးကားကိုကျွန်တော်ကမောင်းကြည့်ချင်တယ်ဆိုပြီးတော့ယူရိုမှာကောင်းပါညနေမှာပဲကျွန်တော်တို့ barbecue လိုက်ကျွေးမယ်ဆိုပြီး barbecue ကျွေးမယ်ဆိုတော့ကိုကပဲထင်တာအိမ်မှာအေးစေး barbecue လုပ်စားကြမှာထင်တာပေါ့မဟုတ်ဘူးလေသူတို့တွားနေကြတော်ရတဲ့တနေရာလေးရှိတယ်တဲ့ trekking နဲ့ပါလေလုပ်တဲ့နေရာလေးလည်းဖြစ်တယ်တော်တော်ဝေးသွားရတယ်ဟိုတကယ်ထင်ရှူတော့ရတဲ့မှာပြီးတော့ pinpoint ချထားတဲ့နေရာလေးကနည်းနည်း confusing ဖြစ်လို့တော့ကျွန်တော်လမ်းလေးတော့မာလာဆိုပြီးတော့ထင်လိုက်တယ်ကဲရောက်ပါပြီရှယ်လေးမှာကျွန်တော်ညနေ barbecue လေးပါလေးလုပ်ကြပါမယ်အဲ့မှာတတိထားမိတာကျွန်တော်ဘိန်းဟာအဲ့မှာပေါက်နေအဲ့ဒီကကျွန်တော်ဂဲလန်းလေးမောင်းရတယ်ဂဲလန်းလေးမောင်းတော့ကြောက်တုံးလေးထိုးမိပါတယ်ထင်တယ်အဲ့မှာဘိန်းကိုကြည့်လိုက်တာဘိန်းကနောက်ဘိန်းပြားနေတော့ကျုံးမှာစပါဘောတေးလေးတန်းအဲ့ကောင်နဲ့ထည့်ဦးမနော်ကဲနောက်တစ်โอเคโอเคဆိုရတာပထမဆုံးဒါလမ်းကြောင်းတစ်ချောင်းမှာပထမဆုံးဘိန်းပေါက်တယ်ဘိန်းပေါက်တာလည်းရှင်းပြပါအောင်ကိုဆိုင်ဒါလေးကဟိုဟာဘာလေးပြညီလေးအောင်ရဲ့ဒီတော့ကားနံပါတ်အောင်လေးပါအဲ့မှာကျွန်တော်သူ့နံပါတ်အောင်ကျွန်တော်လက်ဆောင်ပေးသူ့မှာလည်းကျွန်တော်နှစ်ခုလုံးပေးရဲဒါပေမဲ့ကျွန်တော်တစ်ခုကသူတင်သားကျွန်တော်ကတစ်ခုတင်သားဆိုနှစ်ခုတူတူဖြစ်သွားတော့သူ့မှာတစ်ခုရှိကျွန်တော်မှာတစ်ခုရှိရဲအဲ့တော့ကျွန်တော်ဟာလေးကဒီမှာသူကဟိုသူဒါဇူတွေတငယ်ချင်းတွေအကုန်လုံးဝိုင်းပြီးတော့လက်မှတ်ထိုးပြီးတော့ကျွန်တော်မတရားလက်ဆောင်ပေးထားတယ်။အဲကျွန်တော်ဒီမှာကျွန်တော်ကလည်းကျွန်တော်ရဲ့ logo လေးနဲ့ကျွန်တော်မတရားစာလေးရေးပြီးတော့ပြန်ပြီးတော့လုပ်ထားတာ။ Okay ညီလေးကျေးဇူးအများကြီးတင်ပါတယ်။ဟုတ်ကဲ့ကျွန်တော်လည်းကိုလို့အများကြီးကျေးဇူးတင်ပါတယ်။ကိုလို့ဒီမှာ FINLAND ရောက်နေတော့မိကယ်လီနော်မိကယ်လီမျိုးပါမိကယ်လီမျိုးပါလုံးဝအလိုသေးသေးမရှိအောင်ဆော့ဆော့ရရပံပိုးပေးတယ်ညီလေးဆယ်ခုရောက်လည်းပြန်တွေ့မယ်နော်ညီမပြီးရောက်လည်းတွေ့မယ်ကျွန်တော်တို့ခုကာဟယ်လိုကာဘူးကျွန်တော်ဂျာမနီကိုကျူပြီးတော့ပို့မှာပြပါတယ်သူကပဲဒီကနေပို့စားတဲ့စင်ပို့ပေးမှာကျွန်တော်တာယာလေးကနောက်ထပ်နည်းနည်းမောင်းရရောကျွန်တော်ဂျာမနီရောက်မှ၄ရောက်မှာပုံဖောက်ပါနော်ကျွန်တော်ဂျာမနီရောက်လို့တော့ကျွန်တော်မျှော်လင့်ပါတယ်သူကလည်းကျွန်တော်တို့ဒီမှာတက်ရှင်းလုပ်ပေးနေပါတယ်ဒီဗီဒီယိုဒီမှာတော့ကိုဆိုင်တော့လေးချင်းရပါမယ်ဒီနေ့မိကလေးနောက်ဆက်ပြီနော်နေမိကလေးနောက်ဆက်ပြီโอเคဟုတ်ကဲ့ကျေးဇူးပါကိုကျေးဇူးပါဒီမိကလေးကိုဒီဖင်လန်နိုင်ငံကိုရောက်လာတာကျွန်တော်တို့အများကြီးပေါ့နော်ဟိုရန်ကုန်ကထွက်လာကြတဲ့ကျွန်တော်တို့က
ဟိုမျော်ပဲမျော်လင့်ရတာဒီလိုရောက်လာမယ်လို့မထင်အောင်အခုတကယ်ရောက်လာတဲ့အတွက်အရန်ကိုကျေးဇူးတင်တယ် တော့လေကျိုးရန်ကျေးဇူးတင်တယ် အရန်ကျေးဇူးတင်တယ် ရန် ဒီလမ်းလေးအဆင်ပြေပါစေနော်ဟုတ်ကဲ့ Thank you ပါ ဟုတ်ကဲ့ Take care all the best နော် ဟုတ်ကဲ့ လိုရှင်လမ်းပြောဘလို့နော် ဟုတ်ကဲ့ Okay နွေးထွေးပြူငါစွာအိတ်ခံခဲ့ကြတဲ့ကိုကိဖြိုအောင်တို့မိသားစုကိုနှုတ်ဆက်ပြီးမှတော့တွားရမယ့်ခီးပန်းနိုင်အတွက်ထွက်ခွာလာခဲ့ကြပါတယ်။ Okay ကျွန်တော်တို့30ရက်ဇူလိုင်ပါမနေ့ကနေခင်းရပေါ့နော်မီကီလီညိုရတယ်ဖင်လန်ရဲ့အလယ်လောက်မှာရှိရဲ့အိုလူဆိုတဲ့မျိုးကိုကျွန်တော်သွားနေပါတယ်နေခင်း3နာရီခွဲပါ17ဒီဂရီလောက်ပဲပူပါတယ်ကျွန်တော်တို့ခုမိုးကလည်းရွာလာတော့အဲ့ဒါလမ်းမှာမနေနိုင်တော့လို့ green coat လေးဝတ်ကြပါတယ်ကျွန်တော်တို့အိတ်တွေကတော့တွေ့ရတိုင်းပါပဲခင်ဗျတာယာတွေမရှိတော့တဲ့အတွက်ကျန်းကိုတက်ဆက်လေးနဲ့အကျန်းကိုတီတက်နဲ့တီတက်လေးဖြစ်နေပါတယ်တာလည်းကြံသေးရပါတော့ကျွန်တော်လည်းမချင်းညင်သေးရနဲ့ကျွန်တော်တို့ချောင်းမီကိုချိုးဖို့ထားတယ်တာယာတွေကိုတချို့ပစ္စည်းတွေရောအဲ့တော့ကျွန်တော်ဒီနေ့နောက်ထပ်4နိုင်လောက်စီးရပါဦးမယ်မြို့ရောက်ဖို့အတွက်ကျွန်တော်ဒီလိုထားဆိုဘာလို့ရှိပဲတော့တော့လေးတဲ့ကားတဲ့ဒီရဲပါဆိုကားတဲ့ချက်တွေပြီးလားဒီနေ့ပုံလေးရှိသေးတယ်နောက်တစ်ချက်ချန်လို့ရသေးတယ်ဘောင်းမီလည်းနောက်ထပ်ဘောင်းမီကတော့ဒီနေ့3တက်4တက်ညပြီးတော့မရတော့ဘူးတဲ့ ပြီးတော့များတော့ပါဘူးဒါပေမဲ့ဒီတက်လည်းအများကြီးတော့မေးလောက်တော့ပါဘူးဒီတက်အေးလည်းတောင်းနေမှရောက်တော့ပါဒါတော့နွေးကောက်လာတာပါခင်ဗျโอเคပါဆက်ပြလိုက်ပါဦးမယ်ကျွန်တော်တို့အားတင်းပြီးမောင်းလာတာအခုအရန်ချမ်းလာလို့ပေါ့နော်လမ်းမှာကန်ကောင်းစွာနဲ့ကော်ဖီဆိုင်လေးဆိုင်တွေ့ပါတယ်ကျွန်တော်တို့ကော်ဖီဆိုင်လေးကသေးသေးလေးပါဒါပေမဲ့ကျွန်တော်တို့တွေမထင်မထားလေးကဒီမှာကော်ဖီဆိုင်ကနေရှေ့ပြီးတော့ဆက်သွားလိုက်ရင်ထင်တော့မထင်ထားပါဘူးအရန်လှတဲ့နေရာလေးပါဒါရှီကန်လေးပါခင်ဗျတော်ကြီးရဲ့ရေကန်ပါတော်ပန်းဖြီလိုကောင်းပါပါကားနီလေးလာမသိနော်ခင်ဗျားနာမည်လေးကျောင်းစီမှာဆိုရင်တော့ဟောပေါ့နော် 5G တို့ 4G တို့1G တို့ဘာညာသူကဟိုမှာကျတော့ SAI ပေါ့နော် SAI ဆိုတော့ကျွန်တော်စားရပါဟာမိုက်တာကိုနာမည်နဲ့ကွက်တီဆိုရင်အမှကျွန်တော်အမတ်တအောင်ကျွန်တော်ဓာတ်ပုံရိုက်လိုက်တယ်没有这样的，不对哦。嘿嘿。ဆိုဆိုင်ရနေတာဒီလိုပြီးပုံးချင်းမှာကန်လေးနေပါဖင်လန်ရေကန်လေးလည်းအများများပါတယ်ဒီဆမ်မော့တီပြန်တာရတဲ့နေရာပြဒီနေရာတော့ကျောင်းနေရာပဲရှိပါတယ်လမ်းမှာကျွန်တော်တို့မိုးလည်းမိတယ်တော်လည်းအေးလာတော်လည်းအေးတယ်ဟုတ်တယ်တော်လည်းတော်တိုက်တယ်နော်ဖင်လန်ကလေးတော်တိုက်တယ်ဘူးမှလည်းသိမရှိဘူးလမ်းကလည်းနော်တောအုပ်တွေလည်းဖြတ်သွားရတယ်ကျွန်တော်တင်ချူတော်တွေလမ်းတွေကတော့တော်ကောင်းတယ်really မောင်းတဲ့ကားလမ်းဟုတ်တယ်မောင်းလို့ကောင်းတယ်ဒါပေမဲ့လမ်းချောလည်းမဟုတ်လမ်းချင်းလည်းမဟုတ်ဘူးစီကဲလေးနဲ့ကဲပပလေးနဲ့ကျွန်တော် really ကား to drip ဆွဲသွားတဲ့ပုံစံမျိုးဟုတ်တယ်လမ်းရကျွန်တော်ဖင်လန်ရလီလန်တစ်ခုခုလို့တော့ထင်တာပဲအဲ့တော့ဒါလေးရိုက်လို့ရအောင်ကင်မရာလေး position ပြန်ပြောင်းပြီးတော့ပြပါမယ်ဒီဟာလေး